ကျွန်တော်ကတော့ဒီပွဲမှာ Omen League ပဲတာသွားမယ်လို့မြင်ပါတယ်။အားလုံးပဲမင်္ဂလာပါဗျာ။ Marshall Minion မြန်မာကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့မှာတော့လာမယ့်ဒီတနင်္ဂနွေနေ့မှာရှင်ပြိုင်ထိုးတက်ကြမယ် UFC 299မှာခေါင်းပွဲအနေနဲ့ထိုးတက်မယ်ဒီ Bantamweight Champion လူပွဲဖြစ်တဲ့ Omen League နဲ့ Ferraro ရဲ့ပွဲကြောင့်အဓိကသုံးသပ်ပြီးသွားမှာဖြစ်ပါတယ်။အားလုံးပဲဒီအတိုင်းပဲသူတို့နှစ်ယောက်ကတော့ဒီရှေ့မှာတော့တစ်ချိန်တွေ့ဆုံခဲ့ပူတာရှိပါတယ်။အဲ့တစ်ချိန်မှာဆိုလို့ရှိရင်တော့ Omen League ဘက်ကဒီ6ရောက်တန်ရန်ရသွားတာကြောင့်မို့လို့လုံးဝဒီ6ရောက်ကထောက်နိုင်တဲ့အနေအထားမျိုးသိမရှိရကြမလို့နောက်ဆုံးမြေပြင်ပေါ်မှာ ground and pound နဲ့ပွဲသိမ်းခံလိုက်ရတာဖြစ်ပါတယ်။အေးပွဲကိုပြန်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တယောက်တည်းအမြင်ရဘာလို့ဒီ Omen League ကတာမယ်လို့ပြောလဲဆိုလို့ရှိရင်ဒီပွဲမှာဆိုလို့ရှိရင်ဒီ6ရောက်တန်ရာမရခင်တော့ဆိုလို့ရှိရင်လှုပ်ရှားမှုတွေဒီ movement ပိုင်းပြီးတော့ထိုးချက်ပိုင်းနဲ့လှည့်မှန်မှုပိုင်းပြီးတော့နီးစနစ်ပိုင်းနေရာစာကျွန်တော်ကတော့ Omen League တာတယ်လို့ထင်ပါတယ်။ဘာလို့ဒီလိုပြောရလဲဆိုလို့ရှိရင်သူတို့နှစ်ယောက်ရဲ့ဒီပထမပိုင်းပထမအခြေရဲ့အစောမိနစ်တွေမှာလောက်ရှားပုံကိုကြည့်မယ်ဆိုလို့ရှိရင် Omen League ဘက်ကနည်းနည်းထိုးရခတ်နေတဲ့အနေအထားတစ်ခုတော့ရှိပါတယ်။ဘာလို့လဲဆိုတော့အသားမန်ကစားသမားတွေဆိုလို့ရှိရင်သူကတော်တော်လေးကိုတိုက်စစ်ဖွင့်ပြီးတော့ကစားလေးရှိတယ်။ဒါပေမဲ့ဒီ Vera ကိုတော့နည်းနည်းလေးချိန်နေပုံရပါတယ်။ဒါပေမဲ့လည်းလောက်ရှားမှုတွေအများကြီးမယ်ဆိုလို့ရှိရင် Vera ရဲ့အနေအထားက Omen League ကိုဒီဝင်ဖို့နည်းနည်းတွန်းဆုပ်တဲ့အနေအထားမျိုးဖြစ်အောင်တော့လုပ်နိုင်တယ်။ဒါပေမဲ့တကယ်ထိုးတဲ့ကန်တဲ့အနေအထားတွေပြီးတော့အဝင်အထွက်နဲ့ဒီတတိပါဝါခြေခံပါဝါတစ်ခုချင်းစီရဲ့ပြင်းထန်တဲ့အနေအထားတွေမှာတော့ကျွန်တော်ကတော့ Omen League ကအများကြီးတားရလို့ထင်ပါတယ်။လက်ရှိအချိန်မှာသူတို့နှစ်ယောက်ရဲ့အသက်ကွာဟာချက်ကလည်းများတယ်။ Omen League ဆိုလို့ရှိရင်လက်ရှိ29နှစ်ပဲရှိပါသေးတယ်။ဒါတော်တော်ငယ်သေးတဲ့အသက်အရွယ်တစ်ခုလို့ပြောနိုင်ပါတယ်။ဒါကြောင့်မလို့သူတို့နှစ်ယောက်ပြန်တွေ့ကြမယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီ Omen League ဘက်ကပဲအသာစီးရသွားမယ်လို့မြင်ပါတယ်။ဒါပေမဲ့စဉ်းစားစရာတစ်ချက်ကတော့ဒီ ground အနေအထားကိုလုံလုံလည်လည်ကျသွားပြီဆိုလို့ရှိရင် Vera ရဲ့ground and pound ရိုက်နှက်ချက်တွေကတော်တော်လေးကိုပြင်ပါတယ်။အရင်တစ်ခေါက်တုန်းကဆိုလို့ရှိရင်ဒါ Omen League ဘက်က6ရောက်နာပြီးပြုတ်ကျသွားတာဖြစ်တဲ့အတွက်အဲ့လိုအနေအထားမျိုးမှာဆိုလို့ရှိရင်ကစားသမားတွေကပို့ပြီးတော့ defenseless ဖြစ်သွားတယ်။ပြောရရင်ကိုကိုကိုတိတ်ပြီးတော့မကောင်ဝယ်နိုင်တော့ပါဘူး။ဒါပေမဲ့ဒီတစ်ခေါက်မှသာအဲ့လိုမျိုးမြေပြင်ပေါ်ကျသွားတဲ့ဆိုရင်တောင်မှ Omen League ဘက်ကဒီထက်တော့နည်းနည်းပို့ပြီးတော့လုံပြနိုင်မယ်လို့ထင်ပါတယ်။ပြီးတော့မြေပြင်ပေါ်ကျသွားတဲ့အနေအထားကတိတ်တောင်းနေကြောင်မဟုတ်ပါဘူး။ Omen League ကတော်အောင်တန်ယုံဆိုလို့ရှိရင်တိတ်တောင်းလို့ရတော်တော်လေးခတ်တဲ့ကစားသမားတစ်ယောက်ပါဒီအဂျမင်စတာလင်တော်မှာ Omen League ကိုတိတ်တောင်းလှုပ်ဖို့တော်တော်လေးခက်တယ်။ဒါသူကသူပြုတ်ကျသွားတဲ့အနေအထားဖြစ်လို့သာတန်းပြီးတော့ဒီခွာထိုးတဲ့အနေအထားမျိုးပေးလိုက်ရတာဖြစ်ပါတယ်။တကယ်လို့ဒါမြေပြင်ပေါ်ရောက်ချင်တော့ Sugar Sin Omen League ကိုဆွဲလှည့်မယ်ဆိုလို့ရှိရင်တော့အဲ့လောက်ကြီးလွယ်မှာမဟုတ်ပါဘူး။ပြီးတော့နောက်ထပ်တစ်ချက်ကကျွန်တော်အနေနဲ့ဒီအသေးစိတ်ရှင်းပြရတော့ခက်တယ်။ဒါပေမဲ့ Omen League ရဲ့ပြိုင်ဘက်တစ်ယောက်ကိုနေရာယူတဲ့အနေအထားတွေပြီးတော့ထိုးတဲ့အနေအထားတွေကသူများရဲ့ထက်တဆင်းမြင့်ပါတယ်။ပြောရလို့ရှင်သူကအန်ကယ်ကိုကောင်းကောင်းအသုံးချတတ်ပါတယ်။ဒီအိုင်းဒဲကြီးရှင်ပြီးထိုးမယ်ဆိုလို့ရှင်တော့ Vera ရဲ့ဒီမာကုံနဲ့ပါဝါဘိုင်းက Omen League အတွက်ပြဿနာဖြစ်လာနိုင်တယ်ဆိုပေမဲ့သူ့ရဲ့ဒီခြေတံလက်တံအနေအထားနဲ့ပြီးတော့အန်ကယ်ကိုကောင်းကောင်းသိတဲ့အသိပညာနဲ့ပေါင်းပြီးထိုးတတ်မယ်ဆိုလို့ရှင်တော့တခြားပြိုင်ဘက်တွေအတွက်တော်တော်လေးကိုခက်ခဲတဲ့ပြိုင်ဘက်တစ်ယောက်ဖြစ်လာတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီပွဲကိုအကုန်လုံးပြန်ပြီးသုံးသပ်ရမယ်ဆိုရင်တော့ကျွန်တော်အနေနဲ့ကတော့ Omen League ပဲအသာစီးရသွားမယ်လို့တော့ထင်ပါတယ်။ဒါပေမဲ့လည်းဒီ ground and pound ဘိုင်းဒီမှာတော့တော်တော်လေးကိုတတိထားမှာပါအဆုံတော့ကျွန်တော်ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာကဒီ Omen League နဲ့ Vera တို့ရဲ့ Bantamweight တန်းချန်ပီယံလူပွဲပွဲကြိုသုံးသပ်ချက်ကိုပြပြပေးသွားတာဖြစ်ပါတယ်အားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ page ကိုလည်း like and follow လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်